အလုံးမင်္ဂလာပါဘတ်စကိုက်တင်ကြရေးမှကြိုဆိုပါရစေ။ဒီချေကတော့ဘတ်စကိုက်ရဲ့ Great Five Sentence တန်းကိုတင်ကြပေးမယ့်ဒီချေသိနေဆောင်ပါ။ဒီချေကဒီနေ့သိပ္ပံရဲ့အခန်းဆုံးပြောရည်များအကြောင်းကိုပြောတော့မှာပါ။ဟုတ်ပြီ။ Dreadnought တွေရဲ့ခေါင်းစဉ်အောက်မှာရှယ်ချေလို့ပြောရည်တွေကြောင်းဟုတ်ပြီနော်။ပြောရည်တွေဆိုတာဗါလဲရေမှာပြောတဲ့ဟာကိုပြောရည်ပေါ့နော်။စားနဲ့ရည်တဲ့။နောက်သဲနဲ့ရည်ရောပြီ။ဟုတ်ပြီ။ဒရနော့တစ်ခုပါတဲ့အမျိုးအစားမတူညီသောပစ္စည်းများရောင်းထားခြင်းဖြစ်ပါတယ်တဲ့ဒရနော့တစ်ခုမှာပတ်ဝန်းကျင်နဲ့ပစ္စည်းတစ်ခုရဲ့ဂုဏ်သတိများမပြောင်းလဲပါတဲ့ဒါဒရနော့တွေမှာတစ်ချေလို့ရှေ့ပိုင်းမှာသိခဲ့ပြီးပြီနော်ဒရနော့တစ်ခုရှိပတ်ဝန်းပစ္စည်းတွေကိုရင်းတို့ရဲ့ဂုဏ်သတိပေါ်မူတည်ပြီးတော့လွယ်ကူစွာခွဲထုတ်နိုင်တယ်တဲ့ဟုတ်ပြီတဲနဲ့ရည်စားနဲ့ရည်တို့ကဒရနော့တွေဖြစ်တယ်အဲ့ဒါတွေဘလို့ကွာခြားတာလဲတဲ့တဲနဲ့ရည်အရော်ထဲမှာရှိတဲ့တဲတွေကိုစစ်ပြီးခွဲထုတ်နိုင်တယ်ရည်နဲ့ရောထားတဲ့စားတွေကိုဘလို့ခွဲထုတ်နိုင်တယ်လဲဟုတ်ပြီနော်တချေတို့ခြေပိုင်းမှာတဲနဲ့ရည်အယောမှာဆိုလို့ရှိရင်တချေတို့နီလန်းနေအုံပြုပြီးတော့ခွဲထုတ်ခဲ့ပြီးပြီအခုကြတော့ဟုတ်ပြီလုပ်ငန်းတက်ဒရနော့မျိုးစားမြင်မြင်မြပြုလုပ်နိုင်သည်နီးတဲ့နမကကြီးရေစားတဲနဲ့စီတို့လက်တွေ့ပြုလုပ်ရင်ပြင်ဆင်မှာတဲ့ပစ္စည်းရလေးမျိုးရေရဲစားရဲတဲရဲစီရဲဟုတ်ပြီနမခကွေပေးထားသောဇာတ်ကိုနမူနာဆွဲပါတဲ့လိုအပ်သလိုဇာတ်ကိုထပ်ဖြည့်ပါတဲ့အဲ့မှာဆင်ပေးထားတဲ့ရောလိုက်တဲ့ဒရဝတ်ထုနှမျိုးရဲ့အမည်တဝတ်ထုနှမျိုးရဲ့အခြေအနေဥပမာအားတဲ့သူကရေနေတဲ့နဲ့ရောလိုက်တယ်ရေနေတဲ့နဲ့ရောလိုက်တယ်ဆိုလို့ရှိရင်ခြေတော့အရေးအခြေအနေနဲ့အခဲအခြေအနေဖြစ်သွားတယ်ဟုတ်ပြီနောက်တစ်ခုသူကရေရဲ့စားရဲ့ရေနေစားနဲ့ရောလိုက်မယ်ဆိုတော့ခြေတော့ဘာအခြေအနေဖြစ်မလဲဖြေထားမယ်ဇေယျမှာနော်နောက်နံပါတ်ကငယ်ပေးထားတဲ့အရာဝတ္ထုတွေကနေနှစ်မျိုးစီသုံးပြီးတော့ drone များပြုလုပ်ပါနှစ်မျိုးစီကရေနေစားနဲ့သုံးမယ်ရေနေတဲ့နဲ့သုံးမယ်စီနေတဲ့နဲ့သုံးမယ်စီနေစားနဲ့သုံးမယ်နော်နောက်ပြီးတော့ခြေတော့ဘာလဲတဲနဲ့စားနဲ့သုံးမယ်အဲ့လိုပေါ့နော်နှစ်မျိုးစီdrone တွေပြုလုပ်ရမယ်ဆိုတော့တအားတို့တမီတို့ကဒီလိုရေးမှာပေါ့ရေးနေစားရေးနေတဲ့နော်နောက်ပြီးတော့ရေးနေစီဟုတ်ပြီနော်အားပြီးရင်စားနဲ့တဲစားနဲ့စီအဲ့ဒါပြီးသွားရင်တဲနဲ့စီအဲ့လိုလေးပေါ့နော်ခြေတို့လုံးမယ်ဟုတ်ပြီးတော့နော်နမကကြီး drone ပြုလုပ်ရရေးချက်ထားတော့ဒရဝတ်ထုမျိုးစားများနဲ့ရင်းတို့အခြေအနေများကိုဇာတ်ရင်းရေးသားပါဟုတ်ပြီကိုရေးထားတဲ့ဟာဥပမာရေးနေစားဆိုလို့ရှိရင်ဘာအခြေအနေလဲနော်စားနဲ့တဲဆိုလို့ရှိရင်ဘာအခြေအနေလဲဟုတ်ပြီနော်အဆိုင်ခဲအဆိုင်ခဲဆိုရင်အခဲနဲ့အဆိုင်အခဲရည်အခြေအနေနဲ့အခဲအခြေအနေဟုတ်ပြီနော်အရင်နဲ့အခဲနဲ့ဆိုလို့အခဲအရင်အခြေအနေနဲ့အခဲအခြေအနေဒါမျိုးတွေရေးမှာပေါ့ဟုတ်ပြီနော်နောက်လေးလံတွေ့ရှိချက်ကိုအခြေခံအောက်ပါမိကွန်းများကိုဖြည့်ပါတဲ့ဒရနောပစ္စည်းပြုလို့ရင်မြေတိဒရဝတ္ထုအမျိုးအစားများကိုရှင်းထားတဲ့နည်းရင်းတို့အခြေအနေများကိုဖော်ပြပါတဲ့ဒါကတော့အပေါ်မှာဖြည့်ခဲ့တဲ့ဇာတ်မှာဖြည့်ခဲ့တဲ့အတိုင်းပဲနော်နံပါတ်1ပေးထားသောရဝတ္ထုများမှာပစ္စည်းနှမျိုးစီကိုအသုံးပြုဒရနောမြင်များပြုလုပ်နိုင်မည်နည်းတဲ့ဒီလေးခုပေးထားတဲ့အဲ့ဒီမှာမှာပစ္စည်းနှမျိုးအသုံးပြုတော့ဘယ်လောက်လုပ်နိုင်မလဲကိုယ်ကရေတွက်လိုက်ပေါ့နော်နံပါတ်3ဒရနောမဖြစ်တဲ့ကိုပဲကြောင့်ပြောနိုင်တဲ့နည်းခြေတို့ကပစ္စည်းတစ်ခုထပ်ပို့ထားတာဟုတ်ပြီနော်နောက်နံပါတ်4ဒရနောမျိုးစားမြင်များရှိတဲ့နည်းဒရနောမျိုးစားရဲ့ဘယ်လောက်ရှိလဲနောက်လုပ်ငန်း2တဲနဲ့ရေအယောနော်တဲ့စားနဲ့ရေယောနော်ဘလို့ကွဲပြားလဲတဲ့ဟုတ်ပြီနံပါတ်ကကြီးရေစားတဲဇွန်စားတွေလက်တွေ့ပြုလုပ်ရင်ပြင်ဆင်မှာဘာပဲလဲဆိုရေရဲစားရဲတဲရဲဇွန်နဲ့နောက်နံပါတ်ခါကိုပြထားသောဇာတ်နမူနာကိုဆွဲပါတဲ့ကဲဆွဲလိုက်မယ်ဒရနောမျိုးစားမှာဆိုလို့ရှိရင်တဲနဲ့ရေတဲ့နဲ့ရည်မှာဆိုလို့ရှိရင်လေးလံတွေ့ရှိချက်ကိုပြင်ရေးရမယ်။စားရည်စားနဲ့ရည်မှာဆိုလို့ရှိရင်လေးလံတွေ့ရှိချက်ကိုရေးရမယ်။ဟုတ်ပြီနမကငယ်ဖန်ခွက်နှစ်ခွက်ထဲကိုရေပမာဏတူညီစွာဖြည့်ပါရတဲ့ကဲဖြည့်လိုက်ပြီပဲထားပါတော့နော်။နမကကြီးဖန်ခွက်တစ်ခွက်ထဲကိုတဲတစုံပြည့်ထည့်ပြီးတော့တခြားတစ်ခွက်ထဲကိုစားတစုံထည့်ပါရတဲ့။အဲ့ဒီဖန်ခွက်ထဲကိုစားရောစားတဲ့ဇွန်းနဲ့နှစ်ခွက်လုံးရောပေါ့နော်။ဇွန်းနဲ့မှွေလိုက်မယ်တဲ့။နမကအဲ့ဒီဒရနော့တစ်ခုနှစ်ခုကိုလေ့လာတဲ့တ िश ူပြီးတော့တွေ့ရှိချက်ကိုဇာတ်မှာရေးပါတယ်ကဲတွေ့ရှိချက်ကတဲနဲ့ရည်မှာဆိုချေလို့ဘာတွေ့ရှိမလဲစားနဲ့ရည်မှာဆိုရင်ဘာတွေ့ရှိမလဲပျော်ဝင်မလားမပျော်ဝင်ဘူးလားဒါတွေပြောတာနော်ဟုတ်ပြီလေ့လာတွေ့ရှိချက်ကိုတဲ့အခြေခံပြီးတော့အောက်ပါမိကွန်းများကိုဖြေပါတယ်နံပါတ်1ရည်သေးကိုတဲတွေထည့်လိုက်တဲ့အခါမှာဘလို့ဖြစ်သွားလဲတဲ့ရည်သေးကိုစားရည်ထည့်တဲ့အခါမှာဘလို့ဖြစ်သွားလဲမတူတာတော့မတူဘူးဟုတ်ပြီနော်လက်တွေလှုပ်ကြည့်လို့ရရင်နော်ဒါလေးကအခုချက်ချင်းကောက်လို့လို့ရတာဆိုတော့နံပါတ်1ဒရနော့နှစ်ခုစီတူညီမှုရှိပါသလားတဲ့နံပါတ်3ဒရနော့နှစ်ခုအပြင်အမြင်အပြင်မြည်တို့ခွဲခြားနိုင်သည်နီးဟုတ်ပြီနော်ဒါကတော့ကိုယ့်ရဲ့အမြင်ကိုရေးခဲ့ရမှာလုပ်ငန်း3ရေပမာဏပြောင်းလဲခြင်းမရှိပဲရာဝတ္ထုများကိုရေတွင်ပုံမှုပြောင်းဝင်အောင်မြည်တို့ပြုလုပ်နိုင်သည်နီးတဲ့ဟုတ်ပြီသူကအရွယ်တူမျိုးစားတူခွက်သုံးလုံးနဲ့ရေးတဲ့ရေနွေးတဲ့ရေဘူးတဲ့ကြားရတဲ့ဇွန်းနဲ့လျှက်စစ်ချိန်ခွင်နဲ့တာမိုမီတာတို့လက်တွေ့ပြုလုပ်ရင်ပြင်ဆင်ပါတဲ့အဲ့မှာသူပစ္စည်းလေးပေါ့နော်ပေးထားတယ်ပေးထားသောဇာတ်ကိုနမူနာဆွဲပါရတဲ့နမကကြီးမှာဟုတ်ပြီအဲ့ဒါလေးဆွဲမယ်ဆက်ပြီးတော့ရေမျိုးစားရတဲ့ရေက50မီလီပေါ့နော်သူ့ရဲ့ပမာဏနောက်အပူချိန်နဲ့နောက်ရေပါတဲ့ခွက်ရဲ့ dread to တဲ့ရေနဲ့တကြားပြဝင်နေသောခွက်ရဲ့ dread to တဲ့ပြဝင်သောတကြားရဲ့ dread to gram ပေါ့နော်ခြေတို့ရေနွေးရေဘူးဟုတ်ပြီရေနေမှာဆိုလို့ရှိရင်ရေကအပူချိန်ဘယ်လောက်ရှိလဲခြေတို့တန်းကြည့်မယ်
အဒါပြီးမှလောရမယ်ဟာဇရာခဏထားထားအောင်ပေါ့နော်ချေနမခါခွေးသွားခွက်ထဲကိုရေ50 ml ထည့်ပါတဲ့အဲ့နောက်မှာခွက်နဲ့ရေရဲ့ direct to ကိုလျှက်စစ်ချိန်ခွင်းနဲ့တိုင်းပြီးတော့ရေရဲ့အပူချိန်ကိုသာမိုမီတာနဲ့တိုင်းပါတဲ့ခွက်နဲ့ရေ direct to ဆိုအလေးချိန်ကိုပြောချင်တာချေတို့ကဟုတ်ပြီနော်လျှက်စစ်ချိန်ခွင်းဆိုတာချေတို့အဓိကကတော့သူ့ရဲ့အချိန်ဘယ်လောက်ရှိလဲပေါ့နော်ပြီးရင်ရေရဲ့အပူချိန်ကသာမိုမီတာဘယ်လောက်ရှိလဲအဲ့ direct to ရဲ့အပူချိန်တို့ကိုဇရာမှာဖြည့်ပါတဲ့ဟုတ်ပြီရေဆိုရဲဆိုလို့ရှင်เนาะတိုင်းလို့ရပါဘောเนาะတိုင်းပြီးတော့ခါရတော့ထည့်မယ်မဟုတ်လဲချေတို့ခမန်းနေနဲ့ထည့်လို့ရတယ်ဟုတ်ပြီเนาะနောက်အဲ့ဒီခွက်ထည့်ကိုတကြားတစုံအပြည့်ထည့်ပြီးတော့တမအောင်မှွေးပါတဲ့အဲထပ်ပြီးတော့မပြောတဲ့အထီးတကြားတွေကိုထည့်တယ်တကြားကမပြောနိုင်တော့တဲ့အထီးပေါ့เนาะဒီရေကိုထပ်မထည့်ဘူးတကြားတွေပဲမပြောနိုင်တော့တဲ့အထီးထပ်ထည့်ပြီးတော့မှွေးမယ်တဲ့အဲ့ဒီနောက်ခွက်ရဲ့ direct to ကိုတိုင်းမယ်ဘယ်လောက်ရှိလဲဟုတ်ပြီเนาะအဲ့နောက်မှာခွက်နှစ်ခွက်ထဲကိုရေနွေးနဲ့ရေပူ50 ml ထည့်ပြီးတော့အထက်ပါလှုပ်ဆောင်တဲ့20အတိုင်းထပ်မံလှုပ်ပါတဲ့ရေတိုင်းလှုပ်မယ်နောက်ပြီးတော့ရေနွေးရောရေပူရောရေနွေးရောကျတော့ပူနေတဲ့ရေပူရောပေါ့နော်အဲ့ဒါဟာကိုနှစ်ခါထပ်လှုပ်မယ်တဲ့တကြားထပ်ထည့်မယ်ပေါ့အလေးချိန်ကိုတိုင်းမယ်အဲ့ဒီဟာကိုသူပြောချင်တယ်ဟုတ်ပြီတွေ့ရှိချက်ကိုအချိန်တိုင်းအောက်ပါမိကွန်များကိုဖြေပါတဲ့ရေနွေးနဲ့ရေပူတို့နဲ့ဒုတဲ့ဒုရေ50 ml မှာတကြားပမာဏများများပြည့်ဝင်သေးကိုတွက်ပြီးဇရာတွင်ဖြည့်ဆွက်ပါဟုတ်ပြီသူကတူးတယ်တူးတယ်ရေရလဲ50ပဲရေနွေးလဲ50ပဲရေပူလဲ50ပဲအဲ့ဒီမှာမှတရားကရေမှာဘလောက်ပြောတာလဲရေနွေးမှာရောဘလောက်ပြောတာလဲရေပူမှာရောဘလောက်ပြောတာလဲဘယ်မှာပျော်ဝင်ဆုံးလဲသူသိချင်တာအဲ့လိုမျိုးဖြစ်နော်နံပါတ်1ရေပူချိန်မြင့်တက်တဲ့အခါမှာရေမှာပျော်ဝင်တဲ့တရားပမာဏဘလို့ပြောင်းလဲသွားလဲများသွားလားနည်းသွားလားဟုတ်ပြီနော်နောက်နံပါတ်3ရေပူချိန်နဲ့ရေထဲမှာပျော်ဝင်တဲ့တရားပမာဏရဲ့ဆက်ဆက်မှုကိုဘလို့ကောက်ချက်ချနိုင်တယ်လဲရေကပူလာလေလေတရားပမာဏကပျော်ဝင်လေလေလားဒါမှမဟုတ်ရေကမပူလာလေလေတရားပမာဏမပျော်ဝင်နိုင်လေလေလားဟုတ်ပြီနော်အဲ့ဒီမိခွန်းနေဖြစ်နိုင်ရပါတယ်ချေတို့ဇရာကလှုပ်ဖို့ကလွယ်တယ်ဆိုလို့ရှိရင်တော့တမျိုးပေါ့နော်ချေတို့ခမန်းပြီးတော့ zoom ကြမှာဖြေကြမှာနော်လုပ်ငန်းလေးစားရည်မှာစားကိုဘလို့ခွဲထုတ်နိုင်မလဲတဲ့ကဲကာကြီးစားရေးတဲ့ရက်ပြတ်မိခွက်တဲ့ဒါမှမဟုတ်ဖျောင်းနိုင်တဲ့အငွေ့ပြန်ကြွေစလုံးစားရတဲ့ဟာတွေဒါမှမဟုတ်ကြွေပကံလုံးနဲ့စားတွေကိုပြင်မာတဲ့နမခါကိုရေနဲ့စားဦးတဲ့စကောင်ထဲမှာထည့်ပြီးတော့တဲ့စားရည်လောက်ပါတဲ့ဖြောလိုက်ပေါ့နော်သူပြောချင်တာလောက်ပြီးတော့စားရည်ရနေစားကိုဘလို့ခွဲထုတ်နိုင်ကြအောင်ခမ်းမန်းပါတဲ့စားရည်ထည့်ထားတဲ့အငွေ့ပြန်စလုံးကိုဖြင်းချင်းစွာအပူပေးပါတဲ့အဲ့နောက်မှာအငွေ့ပြန်စလုံးတမရှိရဲ့စားရည်ရဲ့ပြောင်းလဲပုံကိုလေ့လာကြည့်ရှုပါအားတဲ့ဟုတ်ပြီချေတော့အပူပေးပြီဆိုလို့ရှိရင်အရည်တွေကဖြစ်သွားမှာလေအငွေ့ပြန်သွားမှာလေအငွေ့ပြန်သွားတော့ဘာရည်ကျန်ခဲ့မလဲစားရည်ကျန်ခဲ့မှာပေါ့ဟုတ်ပြီနော်တွေ့ရှိချက်ကိုအခြေခံအဘမေကွန်များကိုဖြည့်ဆို့ပါတဲ့စားပြော်ရည်ကိုအပူပေးပြီးနောက်အငွေ့ပြန်ကြီးစလုံးတွင်နိုင်မြည်သည့်ရာကိုတွေ့ရှိရသည်နည်းတဲ့ဘာရာတွေ့ရှိရမလဲနောက်အငွေ့ပြန်ကြီးစလုံးတွင်စားသည့်အပဲကြောင့်တက်ရှိနေသည်နည်းတဲ့ရည်သည်မြည်သည့်နေရာသို့ရောက်သွားသည်ဟုထင်သည်နည်းတဲ့ဟုတ်ပြီနော်နောက်နံပါတ်3အပူပေးခြင်းဖြင့်စားပြော်ရည်မှစားကိုခွဲထုတ်ရန်စားနှံ့ရည်တို့၏မြည်သည့်ကုန်သတ္တိများကိုအသုံးပြုရမည်နည်းတဲ့ကဲဒါတွေကအချက်တို့စဉ်းစားပြီးတော့ဖြည့်လို့ရတယ်ဟုတ်ပြီနော်မိကွန်းလေးတွေဖြည့်ထားမယ်နောက်ဒါကကျေတို့တ िश ူရန်စားနဲ့ပုံများတယ်ကျွန်တော်တို့နေ့စဉ်34ရက်ရှိတော့အိမ်သုံးစားကိုသိပ်ပံဝေါ်ရအဖြစ်ဆိုဒီယမ်ကလိုရိုက်လို့ခေါ်ပါတယ်ကျေတို့ဘိုင်ယိုနိမ်ပေါ့နော်ကျေတို့သိပ်ပံနာမည်သိပ်ပံနာမည်တွေကအခုခေါ်နေရဲ့ကျေတို့ပြန်မခေါ်နေနာမည်နဲ့မတူပါဘူးစားဆိုလို့ရှင်ဆိုဒီယမ်ကလိုရိုက်စားကိုကမ္ဘာမြေအနှံ့ပြားမှာတွေ့ရပါတယ်တဲ့ပင်လယ်ရေတွေမှာလည်းစားတွေပြုံးဝင်နေရှိပါတယ်အဲကြောင့်မို့စားချက်ပြီဆိုရင်ကျေတို့ကပင်လယ်ရေကနေချက်တာလေနော်စားတွေထုတ်ပြီဆိုလို့ရှင်ပင်လယ်ရေအဲကြောင့်မို့ပင်လယ်ကမ်းခြေတွေတမိလို့သားတို့သွားပြီးချောင်းသားတွေငွေဆောင်တွေငပလီတွေသွားပြီးဆိုလို့ရှိရင်ဘာတွေတွေ့ရလဲပါဇက်ထဲကိုရေဝင်ငန်နေလीเนาะစားရည်လीပြီးတော့အဲ့စားရည်တွေကစားရည်နဲ့ချေတို့ပင်လယ်ထဲမှာရေဆော့ပြီးပြီဆိုလို့ရှိရင်ဘာလုပ်ရလဲအပြန်ကချေတို့အခန်းရောက်ရင်ရေချို့ပြရတယ်လीเนาะဘာဖြစ်လို့လဲပျက်စီးတယ်ဒီလားတကယ်ပျက်စီးတယ်ဇပင်တွေလည်းပျက်စီးတယ်ဟိုဘာတော့တိုက်စားသွားတာလीစားဆိုတဲ့အမျိုးပါလीဇပင်တွေလည်းပျက်စီးတယ်နောက်အသားတွေဆိုလို့ရှိရင်လည်းမဲသွားတတ်တယ်အဲကြတော့အပြင်ချေလို့ရည်တွေနဲ့ပြန်ပြီးတော့ချိုးရတယ်ပင်လယ်ရေမှာတဲ့စားတွေပြောင်းဝင်နေပါတယ်တဲ့အဲ့လိုဖြစ်ရခြင်းအားတဲ့ဘာကြောင့်လဲဆိုမိုးရေအားတဲ့မြေထဲမှာရှိတဲ့စားကိုပြောင်းဝင်စေပြီးတော့ပင်လယ်ထဲကိုယူဆောင်သွားတဲ့အတွက်ကြောင့်ပါတဲ့ဟုတ်ပြီနော်ပင်လယ်ဆိုတာကချေလို့မြစ်တွေချောင်းတွေစီးဆင်းတဲ့နေရာလေးနော်အဲကြတော့မိုးရေတွေကနေပြီးတော့စားတွေကိုပြောင်းဝင်စေတဲ့အဲ့ဒီကနေပြီးတော့ပင်လယ်ထဲကိုစီးဆင်းသွားတဲ့အတွက်ကြောင့်ပါတဲ့ပင်လယ်ရေအားတဲ့နေရဲ့ပူချိန်ကြောင့်အငွေ့ပြန်တက်သွားတယ်ပြီးရင်မိုးရေအဖြစ်မြေထဲကိုကြတယ်ပြီးတော့မြေအနေစာကိုပြန်ပြီးတော့တည်ဆောင်သွားပါတယ်တဲ့အဲ့လိုဖြစ်နေတာနှစ်တန်းပေါင်းများစွာရှိနေတဲ့အတွက်ကြောင့်ပင်လယ်ရေထဲမှာစားတဲ့အမျိုးစားပေါင်းများစွာပြောင်းဝင်နေပါတယ်တဲ့နေရဲ့အပူနဲ့ပင်လယ်ရေကိုအငွေ့ပြန်နဲ့ပြောင်းဝင်နေတဲ့စားကိုထုတ်ယူနိုင်ပါတယ်တဲ့ဒီပုံမှာပြထားတဲ့ဟာစားထုတ်လုပ်တဲ့ပုံ
အထက်မှာပြထားသောပုံအားဖြင့်အေယာဝတီတိုင်းဒေသကြီးငပူရောမြို့နယ်ပြင်ခရိုင်ကျင်းနော်ကျွော်တိုင်းနယ်ချောင်းဝအုပ်စုမှရှိတဲ့စားလုပ်ငန်းခွင်တစ်ခုဖြစ်ပါတယ်တဲ့။ဟုတ်ပြီဒီမှာဆိုရင်ချဲတို့ကဘာတွေတိသွားပြီလဲဆိုတော့ဒီခန်းကနေဒရနော့မျိုးစား၃ခုရှိပါတယ်တဲ့။စားဟာရေမှာပြုံဝင်သွားလို့ရေထဲမှာစားမုံနေဦးမမြင်နိုင်ဘူးနဲ့စားရည်ဟာကြည်လင်နေပါတယ်တဲ့။စားရည်ကိုပူပေးတဲ့ခါမှဆိုရင်ရေကအငွေ့ပြန်သွားတယ်စားရည်ကျန်ခဲ့တယ်အဲ့လိုနီးနေချဲတို့ကရေနဲ့စားကိုပြောစားပြော်ရည်ကိုခွဲထုတ်နိုင်တာပေါ့နော်စားနဲ့ရည်ကိုတသက်စီခွဲထုတ်လို့ရပါတယ်တဲ့အခဲအရည်နဲ့အရည်အရည်တို့ဖြစ်ပါတယ်တဲ့ရည်ဟာစားမှပြောဝင်ပေမဲ့တဲကရည်မှာမပြောဝင်နိုင်ဘူးတဲနဲ့ရည်အယောနှောမှာတဲကိုမြင်နိုင်တယ်ချဲတို့ချဲရအခမ်းမှာဆိုလို့ရှိရင်တဲကိုစစ်ထုတ်ပြီးတော့စစ်ချင်းနဲ့ပေါ့နော်ခွဲထုတ်လို့ရတယ်ရည်ရတဲ့ပို့ပြီးတော့ပူလာရင်တကြားတွေကပို့ပြီးတော့ပြောဝင်နိုင်ပါတယ်တဲ့အနှစ်ချုပ်ဒရဝတ္ထုတွေကအခဲအရည်နဲ့အငွေ့အခြေအနေမှာတရှိနိုင်ပါတယ်တဲ့ဒရနောဟာဒရဝတ္ထုအခြေခံ၃မျိုးကိုပေါင်းစပ်ထားခြင်းဖြစ်တယ်တဲ့ဒရဝတ္ထုအခြေခံ၃မျိုးဖြစ်တဲ့အခဲအရည်အငွေ့စတဲ့၃မျိုးကိုပေါင်းစပ်ထားတာဖြစ်တယ်အခဲအယောနောတဲ့အရည်အရည်အယောနောအခဲအရည်အယောနောအငွေ့အငွေ့အယောနောအငွေ့အရည်အယောနောစသဖြင့်ဒရနောတွေကမျိုးမျိုးရှိပါတယ်တဲ့ပျော်ရည်ဆိုတာကတော့အရာဝတ္ထုတစ်ခုကရည်မှာပြုံးဝင်တဲ့အခါမှာတဲ့ရရှိတဲ့ကြည်လင်နေတဲ့သမားဆောင်ရောင်းထုတ်ထားတဲ့တသားတည်းဖြစ်နေတဲ့ဒရဝတ္ထုဒရနောတစ်ခုဖြစ်တယ်ဟုတ်ပြီပျော်ရည်ဆိုဒီမှာဗန်နေဆိုရင်တရားကိုဖြစ်ပေးရမယ်နော်ပျော်ဝင်ခြင်းဆိုဒီမှာတော့တဲ့ရောင်းဝတ္ထုတစ်ခုကရည်မှာသမားဆောင်ပြတ်နံ့ရောင်းထုတ်ခြင်းဖြစ်ပြီးတော့ပေါဝင်ပစ္စည်းတွေမျက်စိနဲ့ခွဲကြပြီးမမြင်နိုင်ဘူးဟုတ်ပြီနော်ဒါကပျော်ရည်နောက်စားရည်အတွင်းမှာရှိတယ်တဲ့စားမုံများမျက်စိနဲ့မမြင်နိုင်ဘူးနဲ့တင်းငယ်တဲ့စားမုံတွေကရည်မှာသမားဆောင်ပြတ်နံ့ရောင်းထုတ်ပျော်ဝင်သွားသောကြောင့်ဖြစ်ပါတယ်တဲ့ဒါကြောင့်စားရည်ကပျော်ရည်ဖြစ်တယ်တဲ့တဲနဲ့ရည်ရောနှောကတဲရရည်မှမပြောဝင်ဘူးဒါကြောင့်မလို့တဲနဲ့ရည်ရပြောရည်မဟုတ်ဘူးအယောနှောပဲဖြစ်တယ်ပြောဝင်သွားတဲ့ဟာဆိုရင်လည်းခြေတို့ကပြောရည်လို့ခေါ်တယ်ပြောဝင်သွားမဟုတ်ဖ ೇನೆ ခြေတို့ကတက်တက်စီမြင်တွေ့နေရတယ်ဆိုလို့ရှိရင်ဒါဟာအယောနှောပဲဖြစ်ပါတယ်ရည်ရဲ့အပူချိန်မြင်မားလေးလေးတကြားကပို့ပြီးတော့ပြောဝင်လေးလေးဖြစ်တယ်တဲ့စားပြော်ရည်ကိုအပူပေးခြင်းဖြင့်စားကိုခွဲထုတ်နိုင်တယ်ပြော်ရည်ကနေအခဲကိုအပူပေးခြင်းဖြင့်ခွဲထုတ်တဲ့နီကိုအငွေ့ပြန်စီသောနီလို့ခေါ်ပါတယ်ဟုတ်ပြီအငွေ့ပြန်စီသောနီဆိုဒီမှာအပင်နီဆိုရင်ဒီစားပိုက်ကိုဖြည့်ပေးရမယ်ပြော်ရည်မှအခဲကိုအပူပေးခြင်းဖြင့်ခွဲထုတ်သောနီကိုငွေ့ပြန်စေသောနီဟုခေါ်သည်ဟုတ်ပြီနော်အဲ့ဒီတကြောင်ပဲလေ့ကျင့်ငန်းပြော်ရည်ဆိုဒီမှာပဲနီးတဲ့ဟုတ်ပြီရှေ့မှာချေပြောခဲ့တဲ့အပိုက်ကိုဖြည့်မယ်နံပါတ်1တင်းရဲ့ပုံဝင်ခြင်းနဲ့တရားသောပြော်ရည်သုံးမျိုးအမည်နဲ့ရင်းပြော်ရည်များနဲ့ပုံဝင်သောပစ္စည်းများကိုဖော်ပြပါအဘဲကြောင့်ရင်းတို့ကိုပြော်ရည်ဟုပြောနိုင်သည်နီးတဲ့ဟုတ်ပြီကိုပုံဝင်ခြင်းမှာဘာတွေတွေ့ရလဲပြော်ရည်တွေဟုတ်ပြီနော်နောက်နံပါတ်3ရည်တွင်စားပုံမှုပြော်ဝင်စေရင်မိသွပြုလုပ်နိုင်သည်နီးတဲ့ဂျီကပူလာပြီဆိုရင်ချေတို့ကစားကပူပြီးတော့ပြော်ဝင်မှာပေါ့ဟုတ်လားအနမလေးတကြားရည်သည်ပျော်ရည်ဖြစ်ပါသလားအဘဲကြောင့်ထုတ်သူပြောနိုင်သည်နည်းတကြားရည်မှာတကြားအောင်မြည်သူခွဲထုတ်နိုင်သည်နည်းတကြားရည်ရောပျော်ရည်လားတဲ့ရည်မှာတကြားပျော်လားပျော်ရည်ဆိုရင်ပျော်ရည်ပေါ့ဟုတ်တယ်နော်မိကုန်းလေးဖြေထားမယ်နော်ချေတို့မတ်ဆရာရှေ့အမှတ်ထားမယ်ကျက်ဆရာရှေ့လေးကျက်ထားမယ်ဒီထဲမှာဆိုချေတို့ကလုပ်ငန်း1 2 3 4ရက်ကျတော့ကျက်ဆရာမလို့ဘူးဘာလို့ကျက်ဆရာလို့လဲအနှစ်ချုပ်မှာပါတဲ့စာကြောင်းလေးတွေဟုတ်ပြီနော်ဒါလေးတွေကိုမှတ်ထားမယ်ပြောဝင်ချင်းဆိုဒီမှာအဘယ်နည်းပြောရေးဆိုဒီမှာအဘယ်နည်းဒါမျိုးတွေမင်းနိုင်တယ်လीနော်ဒီနေ့ဗီဒီယိုလေးကတော့လောက်ပါပဲကြည့်ရှုနားထောင်ပေးခဲ့ကြတဲ့သားတို့သမီးတို့အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေမှာပြန်ဆုံမယ်နော်